ဒီမော်တာ D03 ရဲ့ specs ကလုံးဝမလိမ်သာပါဘူးပြန်တက်လာတာ 2% ပြန်တက်လာတာဒီကားကိုမောင်းရတာ engine power 2.5 3.0 ကားကိုမောင်းရတဲ့ feeling မျိုးလောက်ထိရအားလုံးပဲမင်္ဂလာပါဒီနေ့ကခီးထွက်လာတာဒါ day 4ရှိပါပြီပြင်ဦးလွယ်မှာဟိုမှာကျွန်တော်မိတ်ဆွေတယောက်ချမ်းမှာချစ်တော်လေးတစ်ကောင်တော့ပွားများဝယ်ပြည့်မလားလို့ပေါ့နော်။ဟိုမှာတော့ကြည့်မလို့။အလီမော်တာ D03 ကိုလည်းကျွန်တော်ပြင်ဦးလွင်အတက်အစင်းကျွန်တော်ဆန်းပြီးတော့မောင်းပြကျင်တာလည်းပါတယ်။အားတော့သွင်းလာတယ်။အားသွင်းလာတာလည်းတရားမပြည့်ပြောင်းကိုသက်ခွန်ပဲရှိတယ်။အမြန်လန်းအတွေ့အကြုံရာလီမော်တာကတရားခံတော့အပြည့်ဆိုလို့ရှိရင်မိုင်180ကြော်ကြော်လေးရတယ်။ကီလို300လောက်တကယ်ရတယ်ပေါ့နော်။ဒီတောင်တက်အစင်းမှာရောအခြေအနေဘယ်လိုရှိမလဲဆိုတော့ဆက်ပြီးတော့ကြည့်ပေးပါဦး။မောင်းပါကျွန်တော်အခုအုံရုပ်ကိုကြော်လာပြီးတော့တောင်စားတက်တဲ့အချိန်မှာ battery SOC က60ရာခိုင်နှုန်းရှိတယ်62လမ်း198ကြားနေပြီကျွန်တော်စားထွက်လာတာအခုဒီအားနေဆို28ကီလိုလောက်ရှိတယ်အဲ့ဒီအချိန်မှာကျွန်တော်60ရာခိုင်နှုန်းနဲ့တောင်စားတက်တယ်တောင်လျှောက်ကျွန်တော် eco mode တောင်လျှောက်သုံးနေတာဒီခီးစဉ်တစ်လျှောက်လုံးပါလဲကျွန်တော် eco mode ပဲအခုလောလောဆယ်အထိကတော့ကားကြီးကျွန်တော်အခုကြော်တယ်ဖြွားတယ်ဘလို့မှမနေသေးဘူးဒါပေမဲ့အတက်လည်းအရန်တော့မကြမ်းသေးဘူးပေါ့နော်ကိုဖြိုးရယ်ကျွန်တော်ရဲ့ချစ်တော်မောင်မောင်ရယ်3ယောက်ပါတယ်နောက်ပြီးရိုက်ကွေးပစ္စည်းတွေလည်းအပြည့်ပါသေးတယ်စက်မောင်းကြည့်မယ်ဒါအစပဲရှိတယ်ဒါကြောင့်ရောက်လာတဲ့အချိန်မှာဘလို့ခံစားချက်ရှိလဲလို့မေးရင်ဒီကားကိုမောင်းရတာ engine power 2.5 3.0 ကားကိုမောင်းရတဲ့ feeling မျိုးလောက်ထိရဒါ eco mode ပဲရှိသေးတယ်နော်တောင်အတက်တွေမှာလည်းကျွန်တော်ကားတွေကိုကျွန်တော်ကြော်တက်တာပဲတခြားကားတွေကိုကျွန်တော်ကြော်တက်တာပဲဒါပေမဲ့တစ်ခါတည်းနင်းလိုက်တာနဲ့ရွှီဆိုပြီးပေါ့သွားတာ86ရာခိုင်နှုန်းကျန်သေးတယ်အနည်းစကမ်းအထိကိုအနည်းစကမ်းကြော်သွားရင်ရင်ဦးလိုမျိုးတွေကခဏနေဆိုရောက်ကားကဗျာပေါ့ရှော့မနေဘူးလေးလေးပင်ပင်တော့မဟုတ်တော့စီးစီးပိုင်ပိုင်အကြရီရတော့ဒါကျွန်တော်တို့အနောက်မှာပစ္စည်းတွေပါလာတော့မှတချို့နေရာလေးဆိုနည်းနည်းခုံဒါပေမဲ့ကျွန်တော်မောင်းတာအချိန်လေးများတာပါလိမ့်မယ်ကျုံရင်ကျုံစုံ60 80 80အဲ့လောက်မောင်းနေတာဆိုတော့စက်ကြည့်မယ်ပြုံးလေမျိုးလေးရောက်ရင်ဘက်ထရီဘလောက်ကျန်လဲဆိုဒါဒီကျော်လာတဲ့အချိန်မှာဘက်ထရီ percentage က69ရာခိုင်နှုန်းကျန်သေးတယ်။ဒီလေသဘောကျပါပြီ T03 ကိုကျွန်တော်မထင်တော့ဘူးဗျာ။အပွင့်လင်းပြောရတော့ကျွန်တော်55လောက်နဲ့ပဲရောက်မယ်လို့ကျွန်တော်ထင်ထားတာ။ဘာလို့လဲဆိုတော့တောင်အတက်တွေများတာဟုတ်။ကျွန်တော်မိတ်ဆွေခြံမှာခွေးလေးရှိတယ်။အဲ့ဒါလေးတွေ့ကြည့်မယ်။သူ့ရဲ့ခြံကဖျားကြီးအကျော်မှလို့သိရတယ်။ကျွန်တော်အခုမှ GPS ပို့ထားရှိတယ်။ဆိုတော့အဲ့လိုသွားမယ ကောင်တော့မလာအစကတော့ကိုကောင်နဲ့ကိုတဲမယ်လို့စဉ်းစားပြောမိတ်ဆွေကမတဲပါနဲ့တဲ့သူကားကြီးကနေသူပို့ပေးလိုက်ပါပဲတဲ့ရပါတယ်ဆိုတော့โอเคအခုကျွန်တော်တို့ရောက်နေတဲ့နေရာပြည်ဦးလွင်မိုးကုတ်လမ်းပွားပေါ်ကရော်ဒီယောရောက်နေပါတော့အဲ့ရွာကနေပြီးတော့အခုကျွန်တော်မန္တလေးကို64ရာခိုင်နှုန်းနဲ့ပြန်ထွက်ပါအခုမှာပြည်ဦးလွင်ကနေပြီးတော့အခုထွက်လာ60ရာခိုင်နှုန်းနဲ့ထွက်လာတာနည်းနည်းလေးဟိုမှာမုတ်လေးပါလေးเนาะမဆူအတွက်ဟိုမှာဆွဲတာလေးဝင်ဝင်လိုက်တာ6နာရီခုနမနေ့ပဲရှိသေးတယ်အခုကြာစီဥရီကလုံးဝမောင်ကြွားညတကယ်ညာကြီးမိုးချုပ်ဖြစ်သွားတဲ့အတိုင်းပဲမတနိုင်ဘူးပြန်ရမှာပဲကျွန်တော်ခုနကဘယ်ထိကြွားလဲဆိုတော့58ရာခိုင်နှုန်းထိကြွားတယ်အစင်းနေလဲရောက်လဲရောက်ကောဘယ်လိုဖြစ်သွားလဲဆိုတော့58ပြန်တက်လာတယ်အခု58ကနေတခါ59ကိုပြန်တက်လာတယ်ကျွန်တော်58တော့မရိုက်လဲရအောင်58နဲ့59မှာတော့ရိုက်ထားလိုက်တာပြင်ဦးလွင်ကနေပြီးတော့တောက်ချောက်ဆင်းလာလိုက်တာ 1% ပဲကုန်သေးတယ်ကောလုံးဝအဲ့လိုပဲပြောရတော့မှာပြန်တက်လာတာ 2% ပြန်တက်လာတာကျောင်းလာခဲ့တယ်ဆိုတဲ့အချိန်မှာပြောစရာတွေအများကြီးဖြစ်သွားပြီကျွန်တော်တို့ဒီကနေပြီးတော့ကိုသက်ခေါ်ခံလုံးနဲ့ထွက်သွားတာအခုကျန်ရောက်လာတာ52ရာခိုင်နှုန်းကျန်တယ်ပွားခဲ့တဲ့ကီလိုမီတာ total က155ကီလိုမီတာလောက်ရှိတယ်နောက်ပြီးတော့ battery capacity ကဘယ်လောက်ကုန်သွားလဲဆိုတော့ 18.8 ပဲ19ပဲထား19ဆိုလို့ရှိရင်400နဲ့မြောက်ရယ်8600ပဲရှိတယ်19ကိုပဲ125နဲ့မြောက်လို့ရှိရင် 2385 ကျပ်ပဲကျအိမ်မှာအားသွင်းဆိုတော့မန္တလေးပြင်ဦးလွင်မန္တလေးပြင်းဦးလွင်တော့မှကျွန်တော်တို့ကပြင်းဦးလွင်မြို့ထဲမှာတော့မဟုတ်ဘူး။ဖျားကြီးကိုကြော်သွားပြီးတော့မိုးကုတ်လမ်းခွဲရှိတယ်။မိုးကုတ်လမ်းခွဲနေမှာနောက်ထပ်9မိုင်လောက်သွားရသေးတယ်။အဲ့နေရာအထိကျွန်တော်တို့ကသွားတယ်။သွားပြီးတော့မှအခုမန္တလေးကိုရောက်ပြန်လာတာ။52ရာခိုင်နှုန်းကျန်သေးတယ်ဆိုတော့ battery capacity 41.3 ပဲရှိတယ်။ motor T03 ကသွားရှုပ်လို့မရဘူး။เนาะအဲ့တော့အခုမှတောင်တက်လို့ရလားလို့
เนาะตัดลงไม่เอาล่ะปิ้งเลยอัตราซินบลูရှိလဲဆိုတော့အခြေအနေတွေကျွန်တော်အခုအကုန်လုံးမောင်းပြပြီးပါပြီအဲ့တော့ Li Motor T03 ကကျွန်တော်အ мян လမ်းပေါ်မှာဆိုလို့ရှိရင်လဲဘက်ထရီအပြည့်ဆိုလို့ရှိရင်ကီလို300လောက်မောင်းလို့ရတယ်အခုတောင်အတက်အစင်းမှာဆိုလို့ရှိရင်လဲဘက်ထရီ50ရာခိုင်နှုန်းမှာ155ကီလိုမီတာသွားလို့ရအဲ့တော့ Li Motor T03 ရဲ့ specs ကလုံးဝမလိမ်တာပါဘူးစီးသွားပါ